ဒီပင်ကိုစတင်ပြီးတော့တွေးရှိခဲ့တာလေးကတော့ဗောနော်အရင်ကသူ့ဆန်ပါတယ်ဘယ်လိုမျိုးလဲဆိုတော့ကြတော့စိတ်ကြောင်းတဲ့သူကနေပြီးတော့ဗောနော်စတင်တွေးရှိခဲ့တာပါတဲ့အဲသူကဘယ်လိုမျိုးတွေးရှိရလဲဆိုတော့ကြတော့သူ့မွေးထားတဲ့စိတ်လေးတွေကဗောနော်ပုံမှန်မဟုတ်ဘဲနဲ့ဆက်ရွယ်ပိုင်းမှာပုံမှန်တက်ကိုပို့နေတယ်ဆိုတာကိုတတိထားမိတာကနေစတာပါတဲ့ ဒီနေ့မှာတော့အိမ်နောင်သယ်ရီအများစုအမေးများနေတဲ့ဒီဟော်နီကောဝီဆိုတဲ့ဆေးရအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျမကတော့မပွင့်ပြွင့်ပါဆေးဝါးပညာရှင်ဖာမစစ်တက်ဦးဖြစ်ပါရှင်။အိမ်နောင်သယ်ရီအတွက်အထောက်အကူဖြစ်စေမဲ့ဆပ်လီမန့်တွေအကြောင်းပေါ့နော်။ကျမပြောထားတဲ့ပို့စဲမှာတစ်ခုအပါအဝင်ဖြစ်တဲ့ဟော်နီကောဝီဒီဟန်နီကောဝီဆိုတာကOTC ဟာပဲဆပ်လီမန့်တစ်ခုဖြစ်တာပေါ့နော်
များပေါ့เนาะအသုံးပြုကြလေရှိရတဲ့အကြောင်းမလို့တချို့ကဆိုလို့ရှိရင်အမျိုးသားတောက်တဲ့စီအမျိုးသားအားစီးဆိုပြီးတော့တည်ကြရပေါ့เนาะတကယ်ကတော့ဒီ Horny ကိုဘီကကျမ်းမာရေးအရာအကျိုးပြုလာတွေကအများကြီးရှိပါတယ်ဒါကြောင့်မလို့ဒီ Horny ကိုဘီကဘယ်လိုမျိုးအကျိုးပြုလာလဲသူ့ကိုဘယ်လိုစပြီးတော့တွေ့ရှိခဲ့တာလဲဆိုတာလေးကိုဆက်ပြီးတော့ရှင်းပြပေးပါမယ် Horny ကိုဘီကိုဘယ်လိုတွေ့ပြီးတော့ဘယ်လိုစသုံးဖြစ်ခဲ့တယ်ဆိုတဲ့အကြောင်းလေးကိုအရင်ပြောပြပေးခြင်းပါတယ် Horny ကိုဘီပင်ကိုအရင်ကချိုင်းနာတို့ဂျပန်တို့ကိုရီးယားတို့ပါပေါ့နော်တွေ့ရတဲ့ရှိပါတယ်အခုဆိုလို့ရှိရင်တော့ဒီ Horny ကိုဘီရဲ့အသုံးဝင်မှုတွေကြောင့်မလို့တစ်ကဘာလုံးမှာလဲစိုက်ပျိုးနေကြပါပြီဒီပင်ကိုစတင်ပြီးတော့တွေ့ရှိခဲ့တာလေးရတော့ပေါ့နော်အရင်ကထူးဆန်းပါတယ်ဘယ်လိုမျိုးလဲဆိုတော့ကြတော့စိတ်ကြောင်းတဲ့သူကနေပြီးတော့ပေါ့နော်စတင်ပြီးတော့တွေ့ရှိခဲ့တာပါတဲ့သူကဘယ်လိုမျိုးတွေ့ရှိရလဲဆိုတော့ကြတော့သူငွေထားတဲ့စိတ်လေးတွေကပေါ့နော်ပုံမှန်မဟုတ်ဘဲနဲ့ sexual ဘိုင်းမှာပုံမှန်ထက်ကိုပိုနေတယ်ဆိုတာကိုတတိထားမိတာကနေစတာပါတဲ့အဲ့လိုမျိုးပို့ပြီးတော့ဖြစ်လာတာကဘာကြောင့်မှလဲဆိုပြီးတော့ပေါ့နော်သူရဲ့စိတ်လေးတွေကိုတတိထားပြီးတော့ကြည့်လိုက်တော့ကြတော့တဲ့အဲ့စိတ်လေးတွေကတဲ့ဒီ honey covid ပင်ကိုစပြီးတော့ sexual ဘိုင်းမှာပေါ့နော်ပို့ပြီးတော့ဖြစ်လာတာကိုတဲ့တွေ့ရပါတယ်တဲ့အဲ့ဒီကနေပြီးတော့ဒီ Honey Gowie ရဲ့ပေါ့နော်အသုံးဝင်မှုတွေကိုစတင်ပြီးတော့တွေ့ရှိခဲ့ရတာပဲဖြစ်ပါတယ် Honey Gowie ကဘာတွေကောင်းတာလဲဆိုကြတော့သူ့ထဲမှာပါတဲ့ Icarin ဆိုတဲ့ Chemical Compound က Blood Flow ကိုကောင်းစေတယ်သွေးကြောတွေကိုကျယ်စေတယ် Sexual Organism ကိုပေါ့နော်သွေးစီးဆင်းမှုကောင်းစေတယ်အဲဒါကြောင့်မလို့ Sexual Function ကို Improve ဖြစ်စေတယ်ပေါ့နော် Supplement တစ်ခုအနေနဲ့အသုံးပြုကြလိမ့်ရှိတယ်အမျိုးသားတွေတီးသန့်သုံးရတယ်ပေါ့နော် Supplement ရဲ့လို့တော့မဟုတ်ဘူးအမျိုးသမီးတွေမှာလည်းအသုံးပြုလို့ရတယ်အမျိုးသမီးတွေကိုလည်းအကျိုးပြုတာတွေရှိတယ်ဆိုတာကိုလည်းတွေ့ရှိရပါတယ် Honey Gowie ကအမျိုးသမီးတွေမှာဘယ်လိုမျိုးအကျိုးပြုစေတာလဲဆိုတော့ကြတော့သူ့ထဲမှာပါတဲ့ Phytoestrogen ဆိုတဲ့ပေါ့နော် Estrogen နဲ့တူတဲ့ compound ကအမျိုးသမီးတွေရောယာတိဇဝင်းကာလရောသွေးဆုံးပြီးကာလတွေမှာပါဒီ hormone တွေပေါ့နော် imbalance ဖြစ်တာကိုတက်တာစေတယ်တချို့အမျိုးသမီးတွေဖြစ်လို့ရှိတယ်သွေးဆုံးပြီးတဲ့အချိန်မှာပေါ့နော်ပူလိုက်အေးလက်ဖြစ်တာနဲ့အတူတွဲပြီးတော့မိဘကို၆တွေ့တာအိမ်အောင်ရေးမှာစိတ်မပါတော့တာလေးကိုလည်းအခုညီပေးဖို့ရအတွက် Honey Gowie ကိုတောင်းလို့ရတယ်။ Honey Gowie ကို Levito Supplement အဖြစ်တင်မကဘူး။ Join နေအယိုးစစ်တင်ညာချင်တာ၊ရောင်ရမ်းတာတွေကိုလည်းသက်သာစေဖို့ရအတွက်တောင်းလို့ရတယ်။သူကဒီအယိုးရဲ့ပေါ့နော်သိပ်သီးဆကိုကောင်းစေပြီးတော့အယိုးပွားယောဂကိုလည်းသက်သာစေတယ်။နောက်ပြီးတော့ကိုလက်စတရောကိုလည်းလျှော့ချစေတယ်။သွေးပေါင်ကိုလည်းလျှော့ချစေတယ်။ဒါပေမဲ့ကိုကသွေးချစေနေရတဲ့သူဆိုလို့ရှိရင်တော့ရှောင်းတဲ့နဲ့သွေးပေါင်ပို့ပြီးတော့ပေါ့နော်ကြာသွားစေနိုင်လို့ပဲဖြစ်ပါလေ Honey Gowie ကိုတချို့ကမှားတတ်ကြတာကတော့အမျိုးသားတွေတောက်တဲ့ပေါ့နော် Sildenafil လိုမျိုးဆေးမျိုးလို့ထင်နေကြတယ်အဲ့လိုမျိုးအမျိုးသားတောက်ဆေးလိုမျိုးအာနိသင်ချက်ချင်းရဖို့တောက်ကြရတာမျိုးမဟုတ်ပါဘူးကိုယ့်ရဲ့ sexual function တိုးတက်လာဖို့အတွက်အမျိုးသားရောအမျိုးသမီးပါလိုအပ်တဲ့အခါမှာပေါ့နော် dietary supplement အနေနဲ့တောက်ပေးတင်တာပဲဖြစ်ပါတယ် Honey Gowie ရဲ့ dosage range ကကြတော့500နဲ့1000 mg ဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုဆေးမျိုးဆိုလို့ရှိရင်500 mg ပါတယ်ဆိုတော့ကြတော့တရက်တစ်လုံးပေါ့နော်အစာစားပြီးတော့တောက်ပေးလို့ရတယ်ဒါပေမဲ့တခုသတိထားမှာကတော့ကိုဝင်ဆောင် no type vegan နဲ့အသက်18နှစ်အောက်မှာဆိုလို့ရှိရင်တော့သူ့ကိုမတောက်သင့်ပါဘူးသူမှာဆိုလို့ရှိရင်လည်း side effect လေးရှိပါတယ် business ဖြစ်တာရေငတ်တာရေစားလာတာ
Anjena, sepiangle pita, atasumiana, cuipiana, bono, sarah juli ni, pita pare, dame, akong longo pimeluro, pimam hopau, ke, kala solusieno, inangshe, amuta yo, amuta mirio, tijin ni chare, honi komisu, si, jango, tito chale melu, temare, kupa winyanga tu liule, piane wimiabu yadwe, tipo sego, shepi buya, tangsu temare, alume, temma chuelane, ni liri, pan. Sampai jumpa di video selanjutnya.